ပါဆေလို့ဆုတောင်းပေးပါတယ်။ဘုန်းကြီးဒီနေ့မှာတော့အတ္တဖေကြည့်ပုံမြင်ဤဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်။ဘုဒ္ဓရှင်ဆိုတာကတော့အတ္တလွန်မှုတာပဲ။ကိုအကျိုးပေါ့။သူတော်ကောင်းစိတ်မွေးပါများလာတဲ့အခါကျကိုအကျိုးထက် သူတို့ဘာအကျိုးကိုပို့ပြီးတော့မြင်လာတတ်တယ်။အဲ့တော့ဒီအတ္တလို့ထင်တဲ့နေရာမှာလည်းပဲအတ္တဆွဲဆွဲကိုကြိုးကြည့်ဆိုတဲ့နေရာမှာမြင်သမျှအာယုံကြားသမျှအာယုံကိုနဲ့ထိတွေ့တဲ့အာယုံတွေကိုပိုင်တယ်လို့ထင်နေလို့ရှိရင်အတ္တပို့ပြီးကြည့်လာတယ်။အတ္တကြည့်လာတာနဲ့အမျှသူကနေပဲချင်းချင်းလေးပဲမြင်တော့တယ်။ သူဆိုင်တဲ့နယ်ပဲမြင်တယ်။သူဆိုင်တယ်လို့ထင်တဲ့နယ်ပဲ၊သူပိုင်တယ်လို့ထင်တဲ့နယ်ပဲ၊သူတလောက်ပဲမြင်တော့တယ်။မြတ်တာပွားလို့မရတော့ဘူး။ကိုကျင်းစာပေးလို့မရတော့ဘူး။အဲ့တော့ဒီအတ္တကလောကကောင်းကျိုးအတွက်ဆိုလို့ရှိရင်အနောက်ရှက်ပဲ။ အဲ့တော့လူသားတွေကောင်းကျိုးကိုပြုလုပ်မယ်ဆိုတဲ့နေရာမျိုးဒါဆိုရင်အတ္တစကားပြောလာပြီ။လူသားကောင်းကျိုးလုပ်နေရင်လည်းကိုယ်အကျိုးကိုတွဲပြီးတော့ကြည့်တတ်တဲ့ဉာဏ်ရှိမယ်ဆိုရင်တော့လူသားကောင်းကျိုးကိုထိထိရောက်ရောက်မလုံနိုင်တော့ဘူး။နောက်ကိုယ့်ရဲ့အကျိုးမှလည်းလောကီအကျိုးလောကုတ္တရာအကျိုးစတဲ့အကျိုးတွေလည်းပဲထိထိရောက်ရောက်မဖြစ်တော့ဘူး။ ဒါကြောင့်အတ္တကိုချိုးနှိမ်ပြရတယ်။ကိုယ်အကျိုးကိုကြည်တာတွေကိုချိုးနှိမ်ပြရတယ်။လူတစ်ပါးဟာကိုယ်လောကကိုယ်ပဝင်ခြင်းကိုယ့်ရဲ့ဘဝကိုယ်အကျိုးကြည်လို့ကြည်ရတယ်။သို့တော့ကိုယ်အကျိုးအတွက်ကိုယ့်ရည်တည်ဖို့အတွက်အလုံးလုံးဒါကတစ်ပိုင်း။ကျန်တဲ့လူတွေနဲ့ထိတွေ့ဆက်ဆံမှုစီးပွားရေးလူမှုရေးပညာရေး ไอ้ลูกนี่อะญาจีนเนี่ยถิ่ถุยเนี่ยได้เนี่ยได้มาอัตตะก็แผ่พี่แล้วจี้แล้วมั้ยส่วนกูเป็นหน้าลูกนี่ตลอดๆเหมี้ยๆกูเมียนลาเลยมั้ยโลกกูเลยญินกวินเจียนลาเลยมั้ยไอ้ลูกญินกวินเจียนเมียนลายาจีนก็อโจจีซูอะญาจีสิอัตตะเลยแผ่ไล่ได้อาการจ้ะรอกูสาณีได้เฉยกูแลสามาเว้ย ကိုဒီအရာကိုမကြိုက်တယ်လို့သူလည်းကြိုက်မှာမဟုတ်ဘူး။ကိုကဒီလိုမျိုးလေးနှစ်သက်တော့သူလည်းဒီလိုမျိုးလေးဆိုနှစ်သက်မှာပဲ။ကိုတည်ပစ္စည်းသုံးလို့မရရင်သူလည်းသုံးလို့ရမှာမဟုတ်ဘူး။ကိုဒီအရာကိုတန်ဖိုးထားတယ်လို့သူလည်းတန်ဖိုးထားမှာပဲ။ကိုလိုချင်တဲ့အရာသူလည်းပဲလိုချင်မှာပဲ။ကိုစိတ်ထိခိုက်တတ်တယ်လို့သူလည်းပဲစိတ်ထိခိုက်တတ်မှာပဲ။ ဒီလိုအနေထားမျိုးမှာဆိုရင်အစမပြေတည်းဖြစ်တယ်လို့သူလည်းပဲဒီလိုအနေထားဆိုအစမပြေတည်းဖြစ်နေမှာပဲလို့မြင်လာတယ်။အတ္တကိုဖယ်လိုက်တဲ့အတွက်ကြောင့်အဲ့ဒီလိုအများကြီးမြင်လာတဲ့အခါမှာလုတ်ပေးနိုင်တာမလုတ်ပေးနိုင်တာအသာထားလုတ်ပေးခြင်းစိတ်ဆိုတော့ပေါ်လာလိမ့်မယ်။အဲ့ဒီလုတ်ပေးခြင်းစိတ်ကလောကကြီးကိုလှသွားစေတော့တာပဲ။အဲ့ဒီလုတ်ပေးခြင်းစိတ်ကလောကကြီးကိုတာယာလာစေတော့တာပဲ။အဲ
كنزاجة دوي بواري نوكان جونتياري سيك كنزاموري داريكو نالي دواليمي نالي دواري اكا لوتيني اللوكو لوليمي ملوتيني اللوتي ملوتو بيوتيني زكابي بيورومي بيوتيني زكاري مبيورو يرلوني دويما بيوما اميما بيلاليتمي لدن بيجان كولوميا كالي يو ورنا تينيا تنكارا وينيا ناسوري ငါလို့ထင်နေတဲ့ဒီခန္ဓာငါးပါးအစုသည်အမှန်တော့သဘောတရားတစ်ခုစီပေါင်းထားသောအစုကြီးတစ်ခုသာဖြစ်တယ်မြဲသောအရာတစ်ခုမှမရှိဘူးအတ္တမဟုတ်ဘူးအနတ္တသာဖြစ်တယ်ကိုယ်စီမံတယ်လို့မြဲဖြစ်နေတာမဟုတ်ဘူးသူ့သဘောနဲ့သူအကြောင်းရှိလို့အကျိုးဖြစ်နေတာလို့မြတ်စွာဘုရားတရားကိုနှလုံးသွင်းလိုက်ရင်အတ္တကိုဖယ်နိုင်လိမ့်မယ်အတ္တကိုဖယ်ပြီးတော့မှမြဲလောကကိုကြည့်တဲ့အခါ
ဝေပြီးတော့လှလာလိမ့်မယ်။ဒါကြောင့်ကဘာသူကဘာသာပေါင်းလောကရဲ့အလှကိုအတာဖယ်ပြီးမြင်လဲမြင်နိုင်ပါစေ၊ဖန်လဲဖန်တည်နိုင်ပါစေ။အားလုံးအေးချမ်းပျော်ရွှင်တောင်းမြင်ကြပါစေ။